ဒီနေ့ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့ဗာကြီးအောင်အလေးရေးသားတဲ့မြမအာနာသိန်းစစ်တပ်ကရှုံးနေပြီလို့အသိပေးလိုက်တဲ့အမေရိကန်ဆိုတဲ့စောင်းပါလီပဲဖြစ်ပါတယ်မြမအာနာသိန်းစစ်တပ်ဟာဒီမိုကရေစီတော်လှန်ရေးသမားတွေကိုအနိုင်ရဖို့မဖြစ်နိုင်တော့ဘူးလို့အမေရိကန်နိုင်ငံသားကြီးဝန်ကြီးဌာနကအတိုင်ပင်ခံပုဂ္ဂိုလ်ဒဲရစ်ရှိုလက်ကပြောကြားလိုက်ပါတယ်မြန်မာအနာသိစစ်တပ်ဟာဒီမိုကရေစီတော်လှန်ရေးသမားတွေကိုအနိုင်ရဖို့မဖြစ်နိုင်တော့ပါဘူး။အနာသိစစ်တပ်ကအနိုင်ရနေတယ်ဆိုတာဘလို့မှတွေးယူလို့မရပါဘူး။မြင်တွေ့ရဖို့ခက်ပါတယ်။မြန်မာစစ်တပ်ဟာဒီမိုကရေစီလမ်းကိုပြန်လဲရှောက်လန်းရပါလိမ့်မယ်။မြန်မာစစ်တပ်ဟာနေမျိုးတွေဆုံးရှုံးနေပါတယ်။သူတို့အကြီးအကျယ်ကိုဆုံးရှုံးနေတာပါလို့ချိုလက်ကပြောထားပါတယ်။ဒီအကြောင်းကိုပြီးခဲ့တဲ့တောက်ကြံနေ့ကဘန်ကောက်မြို့မှာပြောကြားခဲ့တာပါ။ရိုက်တာသတင်းသမားနဲ့နိုင်ငံတကာသတင်းသမားတွေကိုဒီလိုအသိပေးခဲ့ပါလေမြန်မာစစ်တပ်ဟာနိုင်ငံတကာမှာအထီးကျန်တာမဟုတ်ပဲပြည်တွင်းမှာလည်းအထီးကျန်စစ်တပ်ဖြစ်နေတာပါလို့ချိုလက်ကဆိုပါတယ်နိုဘယ်ဆုရှင်ဒေါ်ဆန်းစုကြည်ရဲ့ရွေးကောက်တင်မြှောက်ခံထားရတဲ့အစိုးရထံကနေအာဏာသိမ်းခဲ့ပြီးဆန္ဒပြပွဲတွေကိုအင်အားသုံးဖြိုခွဲခဲ့ပါလေအစုလိုက်ပြုံလိုက်ဖမ်းဆီးနှိပ်စက်မှုတွေနဲ့တပ်ဖြတ်မှုတွေလုပ်ခဲ့ပါလေပြည်သူတွေပေါ်ကြမ်းဖက်လာတဲ့မြန်မာစစ်တပ်ကိုတုံ့ပြန်နိုင်ဖို့မဟာမိတ်တော်လှန်ရေးသမားတွေဟာအပေါ်စားလက်နက်ငယ်တွေဆွဲကင်ပြီးရဲတပ်ဖွဲ့နဲ့စစ်တပ်ကိုပြန်လည်တိုက်ခိုက်ခဲ့ကြပါတယ်မြန်မာစစ်တပ်ကလက်နက်ကင်ဆောင်တဲ့ခုခံရေးသမားတွေကိုအကြမ်းဖက်သူတွေအဖြစ်ဆွတ်ဆွဲခဲ့ပါတယ်အမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနကချိုလက်ရဲ့ပြောကြားချက်တွေကိုမှတ်ချက်ပေးနိုင်ဖို့မြန်မာစစ်တပ်ကပြောရေးဆိုခွင့်ရှိသူကိုရိုက်တာကဖုံးနဲ့ဆက်သွယ်ခဲ့ပေမဲ့အကြောင်းမပြန်ခဲ့ပါဘူး။အမေရိကန်နိုင်ငံကြီးဌာနကအကြံပေးပုဂ္ဂိုလ်ဟာထိုင်းနိုင်ငံကိုရောက်ရှိနေတာပါ။အမေရိကန်ဟာအာဆီယံအဖွဲ့အတွင်းကအင်ဒိုနီးရှား၊မလေးရှား၊စင်ကာပူနိုင်ငံတွေနဲ့မြန်မာရေးအတွက်ပူးပေါင်းအပြေရှားနေတယ်လို့အသိပေးထားပါတယ်။ချိုလက်ကတရုတ်နိုင်ငံဟာလည်းမြန်မာရေးဖြည့်ရှင်းနိုင်ဖို့တစ်စိတ်တစ်ပိုင်းအနေနဲ့ပါဝင်လာလိမ့်မယ်လို့မျှော်လင့်တဲ့အကြောင်းလဲပြောကြားခဲ့ပါတယ်။သုံးသက်ရရင်တော့ဒါဟာကဗတ်အမြင်ပါပဲကဗတ်ကြီးကဘာကိုမြင်လဲဆိုရင်လူထုကိုမြင်ပါတယ်နိုင်ငံတကာနိုင်ငံရဲ့သဘောထားဟာအဲ့ဒီနိုင်ငံမှာနေတဲ့ပြည်သူလူထုရဲ့သဘောထားပါအစိုးရဆိုတာပြည်သူသဘောထားကိုအကောင့်ထဲပေါ်တင်ပြပေးရတဲ့အဖွဲ့ပါဆိုတော့ကပြည်သူအများစုရဲ့သဘောထားကရွေးကောက်တင်မြှောက်ခံထားရတဲ့အစိုးရကိုမဖြစ်မနေပြန်တင်ကျင်တာပါဒါကိုလက်နက်နဲ့အနိုင်ကျင့်လို့တံပြန်လက်နက်ကင်ခဲ့ကြတာပါဒီအခြေအနေကိုကဘာကြီးကကောင်းကောင်းသဘောပေါက်ပါတယ်ဒါကြောင့်လဲအမေရိကန်ကိုစားပြုသူဟာမြန်မာစစ်တပ်ကရှုံးနေပြီလို့တေချာပေါက်ပြောခဲ့တာပါအမေရိကန်နိုင်ငံကြီးဌာနကအကြံပေးပုဂ္ဂိုလ်ဟာတာဝန်နဲ့လာသူမှုသူပြောတဲ့စကားဟာအမေရိကန်စိုးရွားကိုကိုစားပြုပါတယ်ရေတော်ဘုံမုတ်ချအောင်ရမယ်ရုံမှာရက်ဆက်အကြမ်းဖက်စစ်အုပ်စုမုတ်ချကြာဆုံးရမယ်